ကျေးဇူးတော်ရှင်ဆရာတော်ရှင်သမက်ကြီးဖေဟာယနေ့ညသာသနာတော်နှစ်2566နှစ်ဩဇာတက္ကရ1384ခုနှစ်တပူတွဲလာဇန်9ရက်2023ခုနှစ်ဇန်နဝါရီလ29ရက်တနင်္ဂနွေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောနှစ်ဖက်သောမိဘများအမှုထား၏ဥမိုးမြင့်ထွန်းဒေါ်ခိုင်ပပချစ်မိသားစု꽌လွန်သူမိခင်စောနဲ့17နှစ်ပြည့်အာရည်စု၏ USA နိုင်ငံ၏ဥမင်းလွင်ဒေါ်ဆန္ဒလွင်မြေကျေစင်တန့်လွင်မိသားစုနှစ်ဖက်သောဘိုးဘွားများဘိုးဘွားများနှင့်ဖခင်ကြီးဥတည်ဝင်အားရည်စုပြီးမိခင်ကြီးတော်များဆိုင်အားအမှုထား၍သားသမီးများဒေါက်တာနွယ်ဟန်မယီမွန်အေးဟန်ချူချမ်းမင်းမဆယ်လီဝင်းဒေါက်တာစောထွန်းနိုင်မထုထဝေနှင့်မြေအရိယချုမိသားစုဥထဝံဒေါ်အေးအေးဆွေဒေါ်အေးအေးဆွေဤမွေးနေ့ဦးဆိုင်မင်းဝမ်ဒေါ်ချောချောမိသားစုဥဆိုင်မင်းဝမ်းဤမွေးနေ့အလူဥတန်းသေးဒေါခင်သေးအောင်တာဥတတ်နိုင်ထွန်းဒေါက်တာသူရင်ထွန်းမိသားစုအန်ကုန်းမြို့နေ꽌လွန်သူဒေါက်တန်းတင်အားရည်စုရေခင်ပွန်ဥကြည်ဝင်းသမီးမခင်တီတာဝင်းနှစ်ဖက်သောမိဘများအမှုထားရေဒေါက်တာစိုးထွတ်မြတ်တန်းဒေါက်ထထဝီဦးဖရနီကာလာမိသားစုရန်ကုန်မြို့နေကျေးဇူးရှင်ဖခင်ကြီးဥစိန်ကြီးခုနှစ်နှစ်ပြည့်အားရည်စုရေမိခင်ကြီးဒေါ်မြတ်တန်းနှင့်သာသမီမြေတစုဒေါက်တာအခင်မောင်ကြီးဒေါက်တာဒေါ်ချိုချိုမမြေမတင်မြတ်ကြည်နူမိသားစုဥမာဦးဒေါ်ထွေးကြည်ဥခံပန်းဒေါ်လလမြေအေးစုပြီးစိုင်းချစ်ခန်းနန်းစုစုပန်မိသားစုနှစ်ဖက်သောမိဘများအေးစု၏ရန်ကုန်မြို့နေဦးမျိုးနိုင်ဒေါ်ဆန်းဆန်းဝင်းမိသားစုဦးလှမိုးဒေါ်ထွန်းနွဲ့နဲ့အေးသမီးမေဘယ်မိုးမိသားစုတို့မှစုပေါင်းစင်ရင်ကျင်းပပြုလက်အပ်သောအွန်လိုင်းဓမ္မသမင်နှင့်ဆက်လျင်၍ကြည်တော်ရှင်ပမောက္ခကျုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဘုရားပြည့်တော်ကြည်တော်စွာဥခိုက်၍ယူသည်စွာရှောက်တာအပ်ပါသည်ဗျာထောင်384ခုနှစ်ဒူရလာဇန်ကိုရဲ2023ခုနှစ်ဇန်နဝါရီလ29ရက်တနင်္ဂနွေနေ့၌အွန်လိုင်းမှာဟောကြားအပ်သောဓမ္မစရိယာနှင့်အာဓမ္မစရိယာအကြောင်းတရားဒေသနာတော်ဓမ္မစရိယာဆိုတာကောင်းမွန်တဲ့ကုသတရားကိုလိုက်နာကျင့်သုံးခြင်းဓမ္မကိုလိုက်နာကျင့်သုံးခြင်းအာဓမ္မစရိယာဆိုတာအာဓမ္မကိုကျင့်သုံးခြင်းဓမ္မနဲ့အာဓမ္မကျင့်သုံးနိုင်တဲ့ဓမ္မမကျင့်သုံးနိုင်တဲ့အာဓမ္မအာဓမ္မဆိုတာဒီကဘာရင်းလဲအာဓမ္မဆိုတာတွေကပါရိလေဓမ္မဆိုတာတွေကပါရိလေဓမ္မကကုသကမ္မပ္ပတ္တရား၁၀ပါးသူစရိုက်တရား၁၀ပါးကိုလည်းခေါ်တယ်အာဓမ္မဆိုတာအကုသလကမ္မပ္ပတ္တရား၁၀ပါးသို့မဟုတ်သူစရိုက်တရား၁၀ပါးဓမ္မကိုကျင့်သုံးခြင်းကိုဓမ္မစရိယာလို့ပါဠိလိုခေါ်တယ်။အာဓမ္မကိုကျင့်သုံးလို့ရှိရင်အာဓမ္မစရိယာဆိုလိုတာကဓမ္မအကျင့်နဲ့အာဓမ္မအကျင့်ဓမ္မအတိုင်းကျင့်ကြံခြင်းအာဓမ္မကျင့်ကြံခြင်းဟောဒီနှစ်ခုရှိတယ်။အာဓမ္မကိုကျင့်လို့ကျင့်တဲ့ပုဂ္ဂိုလ်ကိုအာဓမ္မစာရိလို့ပုဂ္ဂိုလ်ကြတော့အာဓမ္မစာရိအကျင့်ကြတော့အာဓမ္မစရိယာအသုံးလေးနည်းနည်းပဲ꿰တယ်ပုဂ္ဂိုလ်ကြတော့အာဓမ္မစာရိအာဓမ္မကိုကျင့်သုံးသူဓမ္မစာရိကြတော့ဓမ္မကိုကျင့်သုံးသူအဲ့တော့ဓမ္မကိုကျင့်သုံးခြင်းဆိုတာ ਨੇ
အာရဘကိုချင်းသုံးခြင်းလို့လောကမှာနှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးအကြောင်းကိုမြတ်စွာဘုရားသုတ်တန်တော်တော်များများမှာဟောထားတာရှိတယ်တော်တော်ဒီကနေ့ကြားနိုင်ရမှာတော့မင်းစီမနိကေမှာပါရှိတဲ့တာလီရကသုတ်တန်အရာဟောပြောမှာဖြစ်တယ်တာလီရကဆိုတဲ့နာမည်က ရွာရဲ့နာမည်ကအာလာအာလာဆိုတဲ့ရွာမှာနေတဲ့ပုဂ္ဂိုလ်တွေကိုတာလီယကလို့ခေါ်တယ်စကလုံးရဲ့မတူညီတဲ့အဓိပ္ပာယ်ပေါ့နော်တာလာကရွာရဲ့နာမည်တာလာရွာမှာနေတဲ့ပုဂ္ဂိုလ်တွေကြတော့တာလီယကတာလာရွာသူရွာသားတွေလို့သူတို့ဆို သူတို့ရဲ့မိဂုံနဲ့ပတ်သက်ပြီးမြတ်စွာဘုရားဖြေထားတာဒီတရားကအဲဒါကြောင့်မို့ဓမ္မစရိယာနဲ့အဓမ္မစရိယာဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားကပြည့်ပြည့်စုံစုံရှင်းလင်းပြီးတော့ဟောထားတာအဲ့တော့ဘုရားဝတ္တရားတွေအနေနဲ့ကတော့အခြေခံအပြင်ဒါနားလည်ထားဖို့လိုအပ်တယ် နားလည်ထားပြီးတော့ကိုကျင့်သုံးတာဟာဓမ္မကိုကျင့်သုံးတာလားအာရမကိုကျင့်သုံးတာလားလို့ဆိုတာကိုယ်ကိုယ်ပြပြသိရှိနိုင်ရအဲ့တော့ဘုရားဗုဒ္ဓရဲ့အဆုံးအမတရားအရနောက်ဘဝဆိုတာရှိနောက်ဘဝမရှိတဲ့ပုဂ္ဂိုလ်တွေကတော့နောက်ဘဝကိုမယုံကြည်သည့်အတွက်ကြောင့်နောက်ဘဝကိုစဉ်းစားမှာမဟုတ်ဘူးနောက်ဘဝရှိတဲ့ပုဂ္ဂိုလ်တွေကြတော့ နောက်ဘဝမှာကောင်းတဲ့ဘဝရှိတယ်လို့မကောင်းတဲ့ဘဝလည်းရှိတယ်။ဘုရားဗုဒ္ဓရည်တည်တဲ့အတိုင်းအပယ်၄ဘုံဆိုတာမကောင်းတဲ့ဘဝ။လူဘုံနတ်ဘုံကကောင်းတဲ့ဘဝ။၃၀တဖုန်ထဲမှာ၄ဘုံကမကောင်းဘူး။နော်။၄ဘုံကမကောင်းဘူး။ဇန်နဲ့နတ်ပြည့်၆ထပ်ပြမ၂၀၂၀၆ဘုံကကောင်းတဲ့ဘဝ။အတိတ်ကတည်းကဘုံတော်ဘုံတော့လွတ်။ အဲ့လိုပုံ30 31အတိညာတ်ထဲ30နဲ့တိနော်အတိညာတ်ပုံထဲဖဲထားလိုက်လို့ရှိရင်ပုံ30အဲ့တော့ကောင်းတဲ့ပုံနဲ့မကောင်းတဲ့ပုံ30တဲ့ပုံဆိုတာတချို့ကလည်း30တဲ့ပုံကိုမယုံတဲ့ပုံကိုတွေတည်းရှိတယ်လက်မခံတဲ့ပုံကိုတွေရှိတယ်အဲ့တော့ပုံဆိုတာ ပြုတ်လုတဲ့ကံတရားရဲ့အကျိုးဖြစ်ထွန်းတဲ့နေရာကိုခေါ်တာကံကိုလက်ခံလို့ရှိရင်ဘုံကလည်းလက်ခံပြီးသားဖြစ်တယ်ကံနေကွဲပြားခြားနာသည့်အတွက်ကြောင့်ဘုံနေရာလည်းကွဲပြားခြားနာတယ်ကံနဲ့ဘုံနဲ့ဆက်ဆက်ဘုံဆိုတာတတ္တဝရရဲ့ဖြစ်ရထာတာကိုပြောတာတတ္တဝရရဲ့ဖြစ်ရထာတာကိုတွေးလို့ရတဲ့ဟာပဲကြည့်အောင်ပေါ့ ကုံမောဖြစ်တဲ့တရားရှိတယ်ရေတဲ့ဖြစ်တဲ့တရားရှိတယ်တိပင်မောဖြစ်တဲ့တရားရှိတယ်လေတဲ့ဖြစ်တဲ့တရားလည်းရှိမယ်ရေကြီးတဲ့မှာဖြစ်တဲ့တရားတွေလည်းရှိတယ်တရားတွေကမျိုးစုံရှိတာအဲ့ဒါကိုပဲသူတို့ဖြစ်ရထာနာကိုပဲဘုံလို့ပြောတာဖူမိဆိုတာတရားတွေရဲ့ဖြစ်ရအရက်လို့အဓိပ္ပာယ်ရတယ်အဲ့ဒါအမျိုးအစားခွဲလိုက်တဲ့အခါကျတော့30တဘုံလို့သတ်မှတ်ထား ကံနဲ့ပတ်သက်တဲ့လို့ပြောအောင်နော်ကံကိုလက်ခံရင်ဘုံဆိုတာလက်ခံမိတာဖြစ်သွားတယ်ကံကိုလက်မခံတဲ့ပုဂ္ဂိုလ်က30တဘုံတည်းကကိုမျက်စိနဲ့မြင်ရတဲ့လူဘုံတရိစ္ဆာန်ဘုံနှစ်ဘုံလုံးလက်ခံတဲ့လူကလည်းရှိသေးတယ်30တဘုံလုံးလက်မခံဘူးဘာလို့လဲတော့သူ့အကြောင်းပြမမြင်ရလို့ပဲမမြင်ရလို့လက်မခံဘူးဆိုလို့ရှိရင်လေရောမြင်ရလားလို့မေးကြည့်အောင် လူတွေရှူရှိုက်နေတဲ့လေပြမမမြင်ရတာမျက်စိနဲ့မြင်ရတာအမှန်တမ်းနဲ့တဲ့လေမမြင်ရတဲ့အရာတွေအများကြီးပဲမမြင်ရတဲ့ဟာပဲမလို့မရှိဘူးလို့မပြောနိုင်တဲ့အရာတွေလောကမှာအများကြီးရှိတယ်အဲ့တော့ကိုယ်မျက်စိလေးတည်းမှာပေါ်မှရှိတယ်လို့သတ်မှတ်မယ်ဆိုလို့ရှိရင်တော့တော်တော်နေပါမှာပဲ
tu ye tama cheka toro ku ne ne ya si sura nao so ma ku si ta mya ra ku nao mya ra mo nao si ku nao si dong ku mya ra ma mo da ku mya khong dong ku mya ra ma mo da ero mya chin ma mya chin ne ma sai mu si chin ma si chin ga ta cha bae ero kan dia ri si ni ta mya kala pa lo phong sura si ni Eri bong miu sa le kang miu sa miya dala bong ni le miya le po. Bong sura bridri ne kwera. Kang ye e chupsi de bridri ya sa gogu si le. Ai sa gogu bong kwela de ka jaro. Tong zara bong pshe tara. Ma bridri si ne piyo eno sa gogu miu ve si. Po wama. E be li bong atra wari ya bridri te miu re ve si. Eredu, biro lubi ne nabi a lebe beri dri a te mi ure be pshite. Aja molo pou ne beri dri a anja ro ma hofu. Ero dane bate la biro, ti dau dango, ya sabia, pa ja hora ro musura, ni danga sa biro, ma ta ja me sui. Ya sabia, te do te ja si re che ma, Tutu yadi dagu ti das ari juare. Pajang juara rung so. Nyasab yau la yau ma pumyo ma dwe so nai ne pukuri tiyana kwe miyare pukuri. Dwe si su biro nyasab ya. Kutub si jabazi tiyana kwe nya jabazi sure ni ne. Kei juara, acau me juara mau nyasab ya tuara. Chua dwa jinyan tuya yiyue ma, yau te ayyam ma. Adi nyan bivu diyara ma home sura yiyue chane chwara. Ero di kama ro, kodra dayne ma, siyanda nga miyaswa chanyan biro, tala sura pungna yuwa jite yuwa. Siyao dware, ki itwa yin. Eri jua alu ria mia sobia jua la rasura tere jare o mia sobia ga yure jua re u jua ra ma hofu songa nje ima jua ra ero jua ni na ga to o di du te pe au di du eri lu ni a mia ma sa kan cha re jua re alu ria mia sobia jua la re lu tere jare ka ma te jua alu ni ba Ya sob ya tarin le cha yo twa la cha. Phya shi ya yau la cha re. A yau la de kha ma. Ousu nga myu kwe twa re. Ousu de su ga. Ya sob ya na yau la pi ro. Ya sob ya ko te yu te ti. Ka ro wa pyu pi ro thai ni cha re. Na ousu de su ga ro. Ka ro wa ma pyu bu. Lumu ye ya, ni kong la jama la, ki pe mandala pe a jwa la ra ro, sadhafi, no se te ka pyo cha re. Na o su te ku ga ro, ya so pya si te pe ku le u chi pi ro ni cha re. Si do ma ko u. Na o su te ku ga ro, tu ro pa du re ba so ra, a mi na ma re po to pi ro pya si ma so cha re. Na o su te su ga ro, Di dai me yau la pi ro. Pa ma ma pyo wae thai ni ja de lu. Er lu. Jwa re ya thwa la de lu ri ha. Tru ye amu ya go chi lai lo shin nga myu kwe ni. Er de me prathama osu ga ro. Ya so pya go chi nyu re pagu ri. Dutiya osu ga ro pa da me ri. Phaya o ma chi nyu pa da me. No. Tadiya osa osu ga ro ajan thama ri. Ajan thama so ra kau chit de sit da si de ajan thama ri. Ajan thama ri ga blu jan tha ro so. Phaya ba ma le u do chi de sit do ma khu. Bora wa da ri ga me ba lo shi ma khu ra ro lu me lo shi nga le u chi tha de li lu pyo ma. Da cha bora wa da ma u de du ri ga Halo gorma buddha ko sikura le so le o chi da sikura ma ma hout tha lo er lu pyo bu chan si yo khwa thai ne lu de bo
ခိုးဘက်လို့လို့ဒီဘက်လို့လို့လောက်တဲ့ပုံကိုမျိုးတွေနောက်မြတ်စွာဘုရားဘက်ကိုမြတ်စွာဘုရားစီရောက်တဲ့အခါမှာရှ िख ူဝါချာရမဟုတ်ဘဲနဲ့နှုတ်သူတို့ဘသူတွေပါဆိုတာနှုတ်ဆက်တကပြောတာကတော့အကြောင်းတစ်ခုအကြောင်းသူတို့မျိုးရိုးတွေကတိမ်မြုပ်နေအဲ့ဒီတိမ်မြုပ်နေတာကိုအခုလို့လူစုံတဲ့အခါမှာဖော်ထုတ်တာအခွင့်အရေးသမားတွေပေါ့ဒီအချိန်မှာလူစုံနေဆိုပြီးတော့လူကြားထဲမှာသူတို့ဘသူတွေပါဆိုတာထုတ်ပြောတာနောက်ဆုံးသူအုပ်စုကတော့တမန်ပုဂ္ဂိုလ်တွေဘာမှမပြောတတ်မဆိုတတ်နော်ထုံထုံအာအာသမားတွေသူတို့ဆိုတယ်အဲ့တော့မြတ်စွာဘုရားစီရောက်လာကြရှောင်းလာပြီးတော့ဒီခါမှသူတို့ကမြတ်စွာဘုရားကိုမေးခွန်းတစ်ခုမေးတယ်ဘုရားနဲ့တွေ့တဲ့ခါမှာမေးခွန်းမေးတယ်အဲ့တော့မေကွန်းကအချုပ်ကိုကြည့်လိုက်နှစ်ခုပဲနှစ်ခုနှစ်မျိုးပဲမေးပထမမေကွန်းတစ်ခုကပါတော့အရှင်ဂေါရမလောကမှာတတဝါတွေသိပြီးတဲ့နောက်မှာအပေလေးပုံကြာရောက်ကြတယ်တဲ့အဲ့ဒီအပေလေးပုံကြာခြင်းအကြောင်းတရားကဘာလဲဘာကြောင့်သူတို့သိတဲ့အခါငရဲကြာကြသလဲအဲ့မေကွန်းတစ်ခုဒုတိယမေကွန်းတစ်ခုကအရှင်မြားတဲ့တချို့လူတွေကြတော့တေးတဲ့အခါမှာလူပြေနှက်ပြေကောင်းရသူဒီပုံရောက်ကြတယ်တဲ့အဲ့လိုကောင်းရသူဒီပုံရောက်ထားတော့ရောဘာကြောင့်လဲအချောင်းတရားကိုမေးတာအဲ့သူတို့မေးတဲ့မေကွန်းကဒီနှစ်ခုပဲအပေပုံကြရောက်ရတာဘာကြောင့်လဲအော်ရေတရိစံပြိတ္တာဖြစ်ရတာဘာကြောင့်လဲလူဘုံနတ်ဘုံရောက်တာတော့ဘာကြောင့်လဲဒါကိုသိကြညာသူတို့ကတမလွန်ဘဝကိုလက်ခံထားတဲ့ပုဂ္ဂိုလ်တွေနောက်ဘဝရှိတယ်ဆိုတာလက်ခံထားတယ်သို့တော့ဘာကြောင့်တချို့ကအပေလေးဘုံရောက်ပြီးတချို့ကကောင်းရသူဒီဘုံရောက်တယ်လဲအဲ့ဒါကိုသိကြလို့မိတဲ့ခါမှာရသဗျာကျင်းချင်းလေးပဲဖြေလိုက်တယ်နော်အတ္တမစရိယသမားရိဟာသိတဲ့အခါမှာအပေကြတယ်ဓမ္မစရိယသမားရိကသိတဲ့အခါမှာလူပြိနတ်ပြိမှာရောက်တယ်ကောင်းရသူဒီဘုံရောက်တယ်31ဘုံမှပြောမဲ့ဆိုလို့ရှိရင်အပေ4ဘုံကဆင်းရဲတဲ့ဒုက္ခတိဘုံကျန်တဲ့ဘုံတွေကသူဒုက္ခတိဘုံအတူရိဘုံပြမဟို26 29 30 31ဘုံကြာတာအဲ့လိုအတိညာတ်ထည့်လိုက်လို့ရှင့်31ဘုံနတ်ဘုံပြမဘုံ26အပေ4ဘုံအဲ့ဒါလိုအဲ့တော့ဘုံနေထားအပြင်ပြောမယ်ဆိုလို့ရှင့်တော့ကောင်းတဲ့ဘုံတွေကများတယ်မကောင်းတဲ့ဘုံက၄ဘုံပဲရှိတာနော်၄ဘုံပဲရှိတာဒါပေမဲ့လူဥယျအချိုးစာနဲ့တွက်လိုက်မယ်ဆိုရင်မကောင်းတဲ့ဘုံကလူဥယျထူတတ်တယ်ကောင်းတဲ့ဘုံကလူဥယျကျဲတယ်အဲ့ဒါထူဆန်းနော်ဘုံနဲ့နေထားပြင်ကောင်းတဲ့ဘုံကများတယ်ကောင်းတဲ့ဘုံကနတ်ပြည့်6ထပ်နဲ့ပြမ20ဆိုလို့ရှိရင်20ကျောက်ဘုံကဒါကောင်းတဲ့ဘုံတွေပဲလေလူပြည့်ပါနဲ့ဆိုအဲ့ဒါလို့ကောင်းတဲ့ပုံနေကောင်းတဲ့ပုံနေကများတယ်ပေါ့တော့မကောင်းတဲ့ပုံက၄ပုံပဲရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးသူတို့ကမီးတော့မြတ်စွာဘုရားကအတူလေးပဲဖြေတာအာတမကိုကျင့်သုံးခြင်းအာတမစရိယာ6အပဲ၄ပုံရောက်ကြတာဓမ္မစရိယာဓမ္မကိုကျင့်သုံးခြင်းကြောင့်သူဂတိပုံကိုရောက်ကြတာလို့နောက်တစ်မျိုးနဲ့ပြောတဲ့အခါကျတော့အတ္တမကိုဝိတမစရိယာလို့ပြောတယ်မမျှမတာချင်သုံးတာဓမ္မကိုတော့တမစရိယာတရားနဲ့အညီမျှတာစွာဆက်သုံးတယ်နော်မျှတာချင်းမမျှတာချင်းမ
မကောင်းတဲ့အဟာကမမြတ်တာဘူးကောင်းတာမြတ်တာလေတရားနဲ့ကြီးတယ်မကြီးဘူးအဲ့ဒါလို့သုံးနေရှိတယ်အဲ့တော့ကျင့်အားဖြင့်တော့အရမကိုကျင့်သုံးခြင်းကြောင့်အဘယ်ဘုံကိုကြာရောက်ကြတယ်ဓမ္မကိုကျင့်သုံးခြင်းကြောင့်လူဘုံနတ်ဘုံရောက်တယ်လို့ဆိုတော့ရသူရသားတွေကနားမလဲဘူး ရှင်ကောရမပြောတဲ့ထိစကားရဲ့အထိပ္ပယ်ကိုသူတို့နားမလည်ပါဘူးတဲ့ဒါကြောင့်မို့သူတို့နားလည်နိုင်လောက်အောင်ထိစကားကိုအကျဲ့ချဲ့ပြီးတော့မရှိပါအောင်သူတို့နားမလည်ဘူးတဲ့အဲ့လောက်လေးပြောလို့နားလည်အောင်သူတို့ပြောပါအောင်ဆိုရက်စွာပြအေးဒါဆိုလို့ရှိရင်မင်းတို့နားထောင်ညာ စိတ်ဆိုင်ပြီးတော့နှလုံးသွင်းညာငါပြောပြမယ်ဆိုပြီးတော့မြတ်စွာဘုရားကအတ္တမစရိယအကြောင်းကိုပြောပြတယ်အတ္တမစရိယဆိုတာအတ္တမကိုကျင့်သုံးနေဆိုတာဘာလဲဆိုပြီးတော့အတ္တမစရိယဆိုတာကိုယ်တည်းလျောက်အတ္တမကိုကျင့်သုံးခြင်း နှုတ်ဖြင့်အာရမကိုကျင့်သုံးခြင်းစိတ်ဖြင့်အာရမကိုကျင့်သုံးခြင်းစိတ်ဖြင့်အာရမကိုကျင့်သုံးခြင်းလို့သုံးမျိုးခွဲလိုက်တယ်เนาะကာယကံဝစီကံမနောကံကာယဖြင့်အာရမကိုကျင့်သုံးခြင်းနှုတ်ဖြင့်အာရမကိုကျင့်သုံးခြင်းစိတ်ဖြင့်အာရမကိုကျင့်သုံးခြင်းလူတွေရဲ့ action ကသုံးမျိုးပဲရှိတာလေစိတ်တွေကတွေးတာလဲ action တစ်ခုပဲ နှုတ်ကထုတ်ပြောတာလဲ action တစ်ခုပဲ ကိုယ်ဒီလျောက်လှုပ်တာလဲ action တစ်ခုပဲ အဲ့ဒီ 3 မျိုး မြတ်စွာဘုရားက အာရမကိုကျင့်သုံးတာဟာ ကာယနဲ့အာရမကိုကျင့်သုံးခြင်း ဝါစာလို့ဆိုတဲ့စကားနဲ့အာရမကိုကျင့်သုံးခြင်း မနဆိုတဲ့စိတ်နဲ့အာရမကိုကျင့်သုံးခြင်းလို့ 3 မျိုးရှိတယ်တဲ့ အဲ့ဒီမှာကာယဖြင့်အာရမကိုကျင့်သုံးနေဆိုတာဘာလဲတခုချင်းရှင်းပြတာလောကမှာတဲ့တချို့ပုဂ္ဂိုလ်တွေဟာပါဏတိပါတိဟောတိသူများအသက်ကိုတတ်လိရှိတယ်တဲ့သူတစ်ပါးအသက်လို့ဆိုတာလူပဲဖြစ်ဖြစ်တရိစ္ဆာန်ပဲဖြစ်ဖြစ်တသိတရဝါအလုံးနဲ့သက်ဆိုင်တဲ့ပါဏအတိပါတ တော်ရည်ရဲ့အသက်ကိုတတ်လိရှိတယ်တဲ့အဲ့ဒါကိုသေယုတ်ဖော်လိုက်တဲ့အခါမြတ်စွာဘုရားတတ္တဟာတခါတခါတတ္တမဟုတ်ဘူးလုတ်တော်ရှက်ဆက်တယ်လောဟိတပါဏိသွေးစွန်သောလက်ရှိတယ်ဒီစကလုံးကဘုရားသုံးခဲ့တဲ့စကလုံးတော့သွေးစွန်သောလက်ရှိသူလောဟိတပါဏိခဏိခေတ်မှာပြောတဲ့စကားမဟုတ်ဘူးနော်သွေးစွန်သောလက် လောဟိတသွေးပါဏိယလက်သွေးစွန်သောလက်ရှိသူပါဏတိပါဒသမဟာတော့ကြံ့ကြုတ်တယ်သွေးစွန်သောလက်ရှိတယ်ပဟဒပဟဒီနိဝိထောတမှုဖြတ်မှုကိစ္စတွေအမြဲလုပ်တယ်ရှက်ဆက်တယ်ပဟဒပဟဒီရိုင်းနေတယ်တပ်ဖြတ်တယ်အဲ့ဒီလုပ်တယ်ကို မြဲတယ်လို့တယ်အတရာပန်တော့ကရုဏာကင်းမဲ့တယ်အကျဉ်းနာကင်းမဲ့တယ်အတရာပန်တော့ပါဏပုတိသူတရဝရိဘောမှာအကျဉ်းနာတရားလုံးဝမရှိတဲ့လူတွေဟောတတ်တဲ့ဆိုတဲ့လူကဘယ်အကျဉ်းနာရှိမလဲနော်ဒိဋ္ဌိဆန်နေဘောလဲအကျဉ်းနာမရှိဘူးဘု து ဘောမှာအကျဉ်းနာမရှိဘူးတတ်မှုဖြတ်မှုကျူးလုံးအဲ့တော့မြတ်စွာဘုရားဟောတာပြည့်ပြည့်စုံစုံတာပါဠိတော်မှာနော် သူများသက်တချင်မှရှောင်းခြင်းမှအိဆိုရတာပြောသူများမြတ်စွာဘုရားဟောတာပြည့်ပြည့်စုံစုံနော်သူများသက်ကိုတန်လိရှိတယ်တဲ့အဲ့ဒီလူကရက်ဆက်သူဖြစ်တယ်သွေးစွန်သောလက်ရှိသူဖြစ်တယ်နော်ရှိုက်ပုတ်နှိမ့်ဆက်ခြင်းမှအမြဲတမ်းလုပ်တယ်အကျဉ်းတရားကဲတရဝရိဘုံမှာအကျဉ်းတရားကဲမဲ့သူဖြစ်တယ်ဒါတစ်ခုဒါအာရမပဲ တရဝရိဘုံမှာတတ်တဲ့အလုပ်ဒီအာရမအလုပ်နောက်တစ်ခုကအဋိဏာထာယီသူများမပေးတဲ့ပစ္စည်းကိုရယူနေရှိတယ်ဒီအိဓိပ္ပာယ်က
ပြည့်စုံတယ်သူများမပေးတာကိုရယူတယ်ဆိုခိုးတယ်လို့ပြောတာမဟုတ်ဘူးเนาะအမျိုးမျိုးယူတာတော့ခိုးယူတာလူယူတာတိုက်ယူတာလင်းယူတာညာယူတာအကုန်လုံးပါတယ်ပမာစကားမှာခိုးတယ်ဆိုတာတိတ်တိတ်ယူတာလေတိုက်ခိုက်ယူတာဆိုတာပြောင်းယူတာအဲ့ဒါလို့မဟုတ်ဘဲနဲ့အတုလုပ်ပြီးယူတာလည်းပဲဒီထက်ပါတယ်အကောင်းနဲ့အစ်စ်အတုနဲ့အစ်စ်ရောရောက်တာလည်းပါတယ်ဟောအတုကိုအစ်စ်ပါလို့ပြောရောင်းတာလည်းပါတယ်အလုံးပါပါတယ်ဒါမို့ခိုးခြင်း25ပါးဆိုတာရှိတယ်အဲ့ဒါတွေအကုန်ခြုံပြီးတော့ပြောတာနော်အဋ္ဌိနာအဋ္ဌိနာဆိုတာသူများမပေးတာကိုအာရယီရှုလို့ရှိတယ်တဲ့အဲ့ဒါကိုထပ်ဖွင့်တဲ့အခါမှာရှန်တံပရတပရဝိတုပါကရံဝိတုပါကရံသူတစ်ပါးပိုင်ဆိုင်ပြီးတော့သူတစ်ပါးနှစ်သက်ညံ့နိုးတဲ့သူတစ်ပါးရဲ့ပစ္စည်းဥစ္စာအဲ့ဒီပစ္စည်းဥစ္စာသည်ရွာထဲမှာရှိတာဖြစ်မယ်တောမှာရှိတာလည်းဖြစ်နိုင်တယ်အဲ့ဒီသူတစ်ပါးနှစ်သက်ညံ့နိုးတဲ့ပစ္စည်းမျိုးစုံရွာထဲမှာရှိတဲ့ပစ္စည်းတောမှာရှိတဲ့ပစ္စည်းအဲ့ဒါတွေကိုတန်အဋ္ဌိဏံထေယသင်္ခတံအရတ္တာအဲ့ဒီပစ္စည်းကိုမယိုးသားတဲ့စိတ်နဲ့ရယူတယ်ထေယသင်္ခတာဆိုခိုးရယူမယိုးသားတဲ့စိတ်နော်မယိုးသားတဲ့စိတ်နဲ့ရယူတတ်တယ်ဒါလဲအတ္တမစရိယပဲအတ္တမဟုတ်ချင်တော့ညင်နောက်တစ်ခုကကာမေတုမိစ္ဆာစာရိဟောတယ်ကာမကိစ္စတွေမှာမှမယွင်ယွင်ပြုကျင်တတ်သူလို့အဓိပ္ပာယ်ရတယ်ကာမေတုကာမကိစ္စကာမဆိုတာရှင်းဖို့ရအဖြစ်ပါဦးပြောတာတုံးဆုံးလူချင်းစရာကောင်းတဲ့အာယု၅ပါးကိုကာမလို့ခေါ်တာနော်လူချင်းစရာကောင်းတဲ့အာယု၅ပါးဆိုတာမျက်စိကမြင်တဲ့အစင်းနားကကြားရတဲ့အသံနှာခေါင်းကနားရှိရတဲ့အနံ့လျှာနဲ့လျှာရတဲ့ရတာခန္ဓာကိုယ်ထိတွေ့ရတဲ့ထိတွေ့အစင်းအသံအနံ့ရတာထိတွေ့အဲ့ဒါကိုကာမဝိထုကာမလို့ခေါ်တယ်အဲ့ဒီဝိထုကာမကိုလိုချင်တဲ့လောဘကိုလည်းကာမလို့ခေါ်တယ်အဲ့တော့ကာမဆိုတဲ့စကားလုံးကအဓိပ္ပာယ်နှစ်ခုရတယ်လိုချင်စရာကိုလည်းကာမလို့ခေါ်တယ်လိုချင်တာကိုလည်းကာမလို့ခေါ်တယ်လိုချင်စရာကိုခေါ်ရင်အာယုံ၅ပါးလိုချင်တာကိုခေါ်ရင်တဏ္ဏလောဘအခုဒီနေရာမှာကာမေတုဆိုတာအဲ့ဒီ၅မျိုးတည်းကဘာကိုပြောတာတုံးဆိုဖွတ်ထပါယုံပြောတယ်အဓိကဖွတ်ထပါယုံပြောတယ်ဩတာဟုတ်ရှင်းရှင်းနင်းနင်းနားလည်အောင်လို့ပြောပြတာရူပယုံလည်းမဟုတ်ဘူးတတယုံလည်းမဟုတ်ဘူးကဏယုံလည်းမဟုတ်ဘူးရတယုံလည်းမဟုတ်ဘူးဖွတ်တပယုံဆိုတဲ့အထီးတွေနဲ့ပတ်သက်ပြီးတော့အလွယ်အမှားတရားနဲ့ဆန့်ကျင်ပြီးတော့ပြုကျင်တာ unlawful sexual relation တအားပြောတာနော် unlawful sexual relation အဲ့ဒါကိုကာမေတုမိစ္ဆာစာပြောတယ်နော်ဒါအင်္ဂလိပ်လို့ပြောတော့နည်းနည်းနားခံတာတဲ့ပေါ့unlawful sexual relation ဆိုလို့ရပေါ့အဲ့ဒါကာမေတုမိစ္ဆာစာရိအဓိကအဲ့ဒါအဲ့ဒီထဲမှာအမျိုးသားတွေနဲ့ပတ်သက်ပြီးတော့ကာမေတုမိစ္ဆာစာရအကြောင်းကိုမြတ်စွာဘုရားအသေးစိတ်ဟောလိုက်တာအမျိုးသမီးပေါင်း20ရှိတယ်အဲ့ဒီ20ကိုဒီမှာထုတ်ပြတာကာမေတုမိစ္ဆာစာရဆိုတာအမျိုးသားတယောက်ဒီအမျိုးသမီး20နဲ့ပတ်သက်လို့ရှိရင်ဘယ်သူမဆဆရာလို့ဆိုအမျိုးသမီးတွေကြတော့ထဲမပြောဘူးအမျိုးသားတွေပဲပြောတယ်မျိုးသမီးတွေရောကာမေတုမဆဆရာမဖြစ်ဘူးလားဆိုဖြစ်တယ်အမျိုးသမီးရတလောက်အများအမျိုးသားတွေကြတော့အမျိုးသမီး20နဲ့ပတ်သက်တယ်ကာမေတုမဆဆရာအဲ့ဒီအမျိုးသမီး20ကိုမှတ်တာအတူကောင်းလှုပ်ထားတာရှိတယ်ရှေ့ဆရာတော်ကြီးတဲ့အတူကောင်းလှုပ်တာမာပိမာပိဘာနဲ့ပါနော်မာပိမာပိဘာနဲ့ပါညာခောထံတတ
တို့ကောင်းမှတ်ချင်လို့ရှင်မြို့သမီး20တယုတ်ကိုမာပိမာပိဘာနဲ့ဘာညာကောတန်တတာဓာဆံဘောဘဩဩဓာကမ္မတာမူဟာအဲ့ဒါမှတ်တာပြီတော့နော်ပြီးတော့တခုစီရှင်းပြမယ်မာပိမာပိဘာနဲ့ဘာညာကောတန်တတာဓာဆံဘောဘဩဩဓာကမ္မတာမူဟာကမိသမိဆရာကံထိုက်တာမြို့သမီး20ဘသူတွေမှာထိုက်တော့မြို့သားတွေမှာထိုက်တယ်ဒီမြို့သမီး20နဲ့ပတ်သက်ရင်အဲ့ဒီမြို့သားဟာကမိသမိဆရာကံတယ်ဒါဟုရှင်းရှင်းနားလည်ထားဖို့လိုတယ်ဘုရားဘာသာတွေကအဲ့တော့မြတ်စွာဘုရားဟောတာကြည့်မာပိမာပိစာမာကတစ်ခုပိကတစ်ခုနောက်တစ်ခါကျမာပိနှစ်ခုနော်အဲ့လိုတွေ့ရမှာမာဆိုရပါတော့မတုရခိတာအမေရဲ့အုတ်ထိန်မှုအောင်မှရှိတဲ့အမျိုးသမီးဒါတခုနော်ပြီဆိုတာပိတုရခိတာအဖေရဲ့အုတ်ထိန်မှုအောင်မှရှိတယ်သူကအမေဖေနှစ်ယောက်မရှိတော့ဘူးအမေပဲရှိတယ်ဆိုရင်အမေရဲ့အုတ်ထိန်မှုအဖေပဲရှိတော့တယ်ဆိုရင်အဖေရဲ့အုတ်ထိန်မှုအမေရောအဖေရောအဆုံးရှိတယ်ဆိုရင်မာတာပိတုရခိတာနော်အမေရဲ့အုတ်ထိန်မှုရှိတဲ့မျိုးသမီးအဖေရဲ့အုတ်ထိန်မှုမှာနေရတဲ့မျိုးသမီးအမေဖေရဲ့အုတ်ထိန်မှုပါမဟုတ်ထိန်မှုကိုလွတ်လွတ်လပ်လပ်နေတယ်ဆိုလို့မရဘူးသူကအမေဖေရဲ့အုတ်ထိန်မှုကအသက်နဲ့တော့မဆိုင်ဘူးနိုင်ငံညာလူတွေကတော့18နှစ်ပြည့်ရင်အမေဖေအုတ်ထိန်မှုမရှိတော့ဘူးလို့သူတို့ယူဆတယ်ဘုရားဗုဒ္ဓဘာသာအဲ့လိုမဟုတ်ဘူးနော်ရသဗျာရဲ့ဟိုဆိုလိုချက်ကလည်းမဟုတ်ဘူးအဲ့တော့အမေရဲ့အုတ်ထိန်မှုအဖေရဲ့အုတ်ထိန်မှုအမေဖေနှစ်ဦးလုံးရဲ့အုတ်ထိန်မှုအဲ့ဒါကိုမာပိမာပိလို့ပြောတာဘာနဲ့ဘာဆိုတာဘာဆိုတာပခိဏိရခိတာမေဖေမရှိတော့ဘူးဆိုရင်အမကဖြစ်စီညီမကဖြစ်စီသူ့ကိုထိန်ကြောင်ပေးထားတယ်ဘာဆိုတာဘာတုရခိတာအကူဖြစ်စေမောင်မောင်ငါပဲဖြစ်စေထိမ့်သိမ့်လျှောက်ဆော်မိသားစုထဲမှာအကူကထိမ့်တာဖြစ်မယ်သို့မဟုတ်မောင်လေးကထိမ့်တာဖြစ်မယ်ညီမတွေကဆိုရင်အမကထိမ့်တာဖြစ်မယ်ညီမကထိမ့်တာဖြစ်မယ်နော်အဲ့ဒါကိုဖာနဲ့ဖာဖာဆိုတာပခိဏီညီမအမဘာဆိုတာဘာတုပေါင်းအကူညာခောတန်တတညာဆိုတာညာတိရခိတညာတိဆွေတွေမျိုးတွေကအမေဖေလည်းမရှိဘူးဒီကိုမောင်နှမရင်လည်းမရှိဘူးဆိုလို့ရှိရင်ဆွေတွေမျိုးတွေအထင်ဒုစလို့ဆွေမျိုးတွေဆွေမျိုးတွေအထင်နောက်တစ်ခုကျတော့ဆွေမျိုးအရင်ချာမရှိဘူးဆိုရင်ခွတ္တရခိတညာခောခောခွတ္တခွတ္တဆိုတာအနွယ်ဝင်ပမာပြေကတော့အနွယ်မရှိဘူးဖြစ်တယ်ဆန်းနေတော့မရှိဘူးတရုတ်ပြေတော့ကတော့ဥမာမဲ့နာမည်ရရှိမှလီဆိုရင်လီမျိုးတွေပေါ့လီကွမ်ယူတို့ပါတော့ဒိန်ဆိုရင်ဒိန်မျိုးပေါ့နော်လူဆိုလူအလိုသူတို့မှာအမျိုးအနွယ်ဆိုတာရှိတယ်အမျိုးအနွယ်တူတာဘာမှပြေးမအားရမရှိဘူးဖြစ်မရှိဘူးစာနေမရှိဘူးကိုမဲကျင်တာမဲအိန္ဒိယနိုင်ငံတို့မှာလည်းအမျိုးအနွယ်ရှိတယ်ဥပမာဂေါတမဆိုတာအနွယ်ပဲကတ္တဗာဆိုတာလည်းအနွယ်ပဲကွန်တိညဆိုတာလည်းအနွယ်ပဲဒါအနွယ်နာမည်နဲ့ခေါ်တာနာမည်ရင်းမဟုတ်ဘူးမောက္ကလနာဆိုတာလည်းအနွယ်ပဲပါရဒွါသဆိုရလဲနာမည်ပဲအနွယ်နဲ့ခေါ်တာအိန္ဒိယတို့တီဟိုတို့ခေါ်တာတွေကအနွယ်နာမည်တွေများတယ်နော်အဲ့ဒါကိုခွတ္တရခိတာတဲ့အနွယ်တူတဲ့ပုဂ္ဂိုလ်ဟာရဲ့ဆောင်းချောင်းမှုအောင်မှာရှိတယ်လောက်ချင်လို့လို့မရဘူးမြို့သမီးတွေအဲ့လိုဆိုလို့တယ်ခွတ္တရခိတာညာခောအဲ့ဒါတွေလည်းဘယ်သူမှမရှိဘူးဆိုဓမ္မရခိတာတရားအတူကျင့်တဲ့အတူတကွာနေထိုင်ကြတဲ့ပုံကိုယ်တွေကစောင့်ရှောက်တယ်လို့ဆိုလို့အဲ့ဒါကြတော့ဓမ္မဆိုတာဓမ္မ
ညာခောထံတတာတဆိုရတပရိထန္တာဘယင်းကမပတ်သက်ရဘူးလို့အမိန်ထုတ်ထားတဲ့အမျိုးသမီးပတ်သက်ရင်အပြစ်ဒဏ်ပေးမယ်လို့သတ်မှတ်ထားတဲ့ဟာဒါကတပရိထန္တာလို့ခေါ်တယ်နောက်တာကအဲ့နောက်ရသားချပြီးထားတော့အဲ့နောက်ရသားချထားတဲ့အမျိုးသမီးတတမိကတော့ခေါ်တယ်။ပိုင်ရှင်ရှိတဲ့အမျိုးသမီးအဲ့တော့ကြားထားတဲ့မျိုးသမီးအဲ့ဒီမှာမာဘိမာဘိဘာနဲ့ပါညာဂောတန်တတာဒါဆံညာဂောတန်တတာဆဲကိုပြည့်သွားရင်နော်အဲ့ဒီမှာအန္တမသောမာလကုလပရိခိတာပိအိမ်အောင်တော့မပြူရသေးဘူးဒါပေမဲ့ပန်းကုန်းဆွတ်ထားပြီစိတ်ဆက်ထားပြီတို့ပြောချင်းပြောပေါ့ခုခင်တော့ဒါပန်းကုန်းဆွတ်ထားပြီသို့မဟုတ်လက်ဆွတ်လဲထားပြီအဲ့ဒါလည်းတူတူပဲလက်ဆွတ်လဲထားတယ်ပန်းကုန်းဆွတ်ထားတယ်သတ်မှတ်ထားတယ်အိန္ဒိယနိုင်ငံကမြို့သပိတွေကတော့ကြည့်ရတာနော်အိမ်အောင်ကြပြီးသားနဲ့မကြသေးတာအမှတော့ဆိုနှစ်ဖူးထက်မှသပင်ခွဲထားတာတည်းရှိတယ်ဟိုဘက်ဖီဒီဘက်ဖီနှစ်ဖူးထက်မှအဲ့ဒီသပင်ဟိုဘက်ဖီဒီဘက်ဖီဆံရည်ချောင်းလေးရှိတယ်အဲ့ဒီဆံရည်ချောင်းလေးကိုအနီတုံးလိုက်ပြီဆိုရင်တော့ဒါအိမ်အောင်ကြပြီးသားလို့အနီမတုံးရသေးရင်အိမ်အောင်ရှိသေးဘူးနှစ်ဖူးကအပြောက်ကိုပြောတာမဟုတ်ဘူးနှစ်ဖူးကအပြောက်ကအလှလို့ဆပင်ကိုခွဲလိုက်တဲ့အခါမှာဆံရည်ချောင်းလို့ခေါ်တယ်။နှစ်ဖူးထက်ကဆံရည်ချောင်း။အဲ့ဒီဆံရည်ချောင်းမှာအနီတုပ်ထားတာ။အိန္ဒိယသွားတဲ့အခါကြည့်ကြည့်ပေါ့။အဲ့ဒီအနီတုပ်ထားရင်သူကအဲ့တော့ကြာပြီသားလို့ဆိုတယ်။အဲ့တော့အခုလို့နော်အိန္ဒိယမပြုတ်သေးတဲ့အမျိုးသမီးကအခု10ဦးကွာထားပေါ့နော်အိမ်တော်ပြူပိသားတယောက်ပါတယ်ဆယ်ဦးနောက်တစ်ခုကတော့ထီတုတ်တံမှာနောက်တစ်ခုထဲ့မထားဘူးဒါဆံဘောပါဩဩဒါကမ္မတမုဟာဆိုနော်ဒါဆံဘောပါဩဩဒါကမ္မဒါဆိုတာတနက်ခိတာပတ်စံပေးပြီးတော့ဝဲထားတာအဲ့ဒါကြတော့ဟိုအိမ်အောင်ရှိတဲ့ဟာတွေက10ဦးဆိုလိုတာအိမ်အောင်မရှိသေးတာက10ဦးအိမ်အောင်ရှိပြီသားက10ဦးပတ်စံပေးပြီးတော့ဝဲထားတဲ့ဟာတနက်ခိတာစိတ်တူကိုယ်တူ living together သာနာဝတိနေ living together ရှိသာနာဝတိနေသတ်ဆံဘောပါနေစရာထိုင်စရာဩပစ္စည်းဥစ္စာပေးပြီးတော့အတူနေတာကဒါတူအဲ့ဒါဘောကဝသီနီနော်ဆန္ဒဝသီနီဒါဆံဒါကတနက်ကိတာဆံကဆန္ဒဝသီနီဘောကဝသီနီသတ်ဆံဘောပါပါဆိုတာဩပတ္တဆုံးပတ္တလို့ထင်တယ်ပတ္တတော့အလုံးလုံးပြီးတော့နေတာဩဩဒါရှေးွက်ထဲမှာအဲ့ရေးထဲပေါ့ဖန်ဟိုရင်ခွက်ထဲမှာရေးထဲပြီးတော့လက်ဆုံလက်မလက်ထပ်ထားတာဒီလိုဆိုလို့နော်ဩဩဒါကောင်းအလုံးကြမ်းလုံးနေရတဲ့ဟာကိုအလုံးကြမ်းမလုံးနေတော့ဆိုပြီးတော့လက်ထပ်ထားတဲ့အမျိုးသမီးခွင့်လွတ်ပြီးတော့လက်ထပ်ထားတဲ့အမျိုးသမီးနောက်တစ်ခါရှေးွက်ထဲမှာလက်ဆုံချပြီးလက်ထပ်ထားတာအ
Taga Naga Tati Ama Kaine Mute me. เออไอ้หลุดมาแล้วဟုတ်တယ်ไอ้น้องแบบแล้วဟုတ်တယ်ဆိုပြီးအဲ့ဒါလို့ဒီဒီ အဲ့လိုပေါင်းလိုက်တဲ့အခါကျတော့ဟိုကအိနောက်ကြပြီးသားက10ဦးထားပါတော့အိနောက်မကြသေးတာသတ္တမိကတူဦးတော့ပါအိနောက်မကြသေးတာက10ဦးအားလုံးအမျိုးသမီး20လို့ဆိုလို့တယ်အဲ့တော့ဒီတုတ်တံမှာတော့ပထမ10မျိုးပဲပြထားတယ်နော်အဲ့ဒါကိုဝီနီးချမ်းမှာကျတော့အဲ့ဒီ20လုံးပြထားတာရှိတယ်ခုဒီမှာတော့10ခုပဲပြထားတယ်အဲ့ဒီလို အမျိုးသမီးတွေနဲ့ပတ်သက်လို့ရှိရင်ကာမိတုမေသစ္စာရဖြစ်တယ်တဲ့အဲ့ဒါကကာယအတ္တမစရိယာကိုယ်ဒီလျော့အတ္တမချင်းသုံးခြင်းလို့ဆိုအဲ့တော့အတ္တမစရိယာကာယကနဲ့ပတ်သက်ပြီးအတ္တမစရိယာသုံးခုသူများတဲ့တတ္ထသူများဥစ္စာခိုးတာကာမိတုမေသစ္စာရမှုပြုခြင်းတာအဲ့သုံးခုဒါအတ္တမစရိယာလို့ခေါ်ရတယ် နောက်တစ်ခါနှုတ်နဲ့ပတ်သက်ပြီးအာဓမ္မစရိယာပါလဲဆိုတော့မုဒ္ဒဝါဒိဟောတိဒါနေကိုသတိထားကြည့်ပေါ့တချို့ကတဲ့လိန်ပြီးတော့ပြောလို့ရှိတယ်တဲ့မြတ်စွာဘုရားဟောတဲ့အတိုင်းဆိုရင်တပါကတောဝါပရိတကတောဝါညတိမစ္ဆကတောဝါပုဂ္ဂမစ္ဆကတောဝါရာဇကုလမစ္ဆကတောဝါတဲ့တပါကတောဆိုတာ လူအစုဝေးတဲ့မှာဖြစ်စေပရိသတ်ကတော့ဆိုတာပရိသတ်ထဲမှာဖြစ်စေညာတိမစ္ဆကတော့ဆိုတာဆွေရီမျိုးတွေအလယ်မှာပဲဖြစ်စေပုဂ္ဂမစ္ဆအသင်တသင်းရဲ့အလယ်မှာပဲဖြစ်စေရာဇကုလမစ္ဆကတော့ဆိုတာတိုင်းပြည်အုပ်ချုပ်တဲ့မင်းဆိုးရစာအလယ်မှာပဲဖြစ်စေအဖိနိတော်တက်ခိပုတ်တော်တူကိုခေါ်ယူပြီးတော့ဆင့်ခေါ်ပြီးတော့ တတိယထားပြီးတော့မေးတယ်တဲ့အေဟံဘောပုရိသလာအချင်းယောက်ျားယံသာနာတိတံဝရေဟိမင်းတိတာပြောစမ်းမင်းတိတာပြောစမ်းဆိုတော့မင်းတိတဲ့အတိုင်အမှန်ပြောစမ်းဆိုတော့သူကသောအာသနဝါအာဟသနာမိတိမတိပဲနဲ့တိတယ်လို့ပြောတယ်ဇာနံဝါအာဟနာသနာမိတိပါလျက်နဲ့မတိဘူးပြောတယ် အပတံဝါအဟပတ္တမိတိ။နော်။မမြင်မဲနဲ့မြင်တယ်လို့ပြောတယ်။ပတံဝါအဟနပတ္တမိ။မြင်ပါလျက်သားနဲ့မမြင်ဘူးလို့ပြောတယ်။ဣတိအတ္တဟေတုဝါပရဟေတုဝါအာမိတကိဉ္စိကဟေတုဝါသမ္မဇာနမုတာဘာတိတာဟောတိ။ကိုယ်ရေးကိုယ်ရာအတွက်ပဲဖြစ်စေ၊သူများအတွက်ပဲဖြစ်စေ။လက်ဆောင်တစ်စုပ်အရလို့ဖြစ်စေ။တည့်ရက်လိန်ပြောတာ။ အဲ့ဒါကိုပြောတာမုဒ္ဒဝါဒဆိုသူများကိုအကျိုးပြတ်သွားတော့ကိုယ်အိမ်မှာဥမာမဲ့ဘာရှိလားတော့မရှိဘူးလို့ပြောတာအဲ့ဒါမျိုးပြောတာမဟုတ်ဘူးသူများကိုထိခိုက်တဲ့ဟာမဟုတ်ဘူးအဲ့ဒါဟောကိုမပေးချင်လို့မရှိဘူးပြောတယ်ဘယ်သူရှိလားမရှိဘူးပြောလိုက်တယ်မတွေ့စေချင်မရှိဘူးလို့ပြောလိုက်တယ်ဒါအဲ့ဒီမုဒ္ဒဝါဒမျိုးပြောတာမဟုတ်ဘူးတဲ့အခုဒါဘုရားဟောတဲ့ဟာဒီပုံစံအတိုင်းဟောတယ်အ
နော်ဒုစရိုက်ကအဲ့ဒီလိုဆိုလို့အဲ့ဒါလည်းသဘောပေါက်ရမှာသူအဲ့ဒီဘက်သားထိကြိုက်သွားရောမမြင်မနဲ့မြင်နေပြောတယ်မသိဘဲနဲ့သိတယ်ပြောတယ်ပြောင်းပြန်ပြောလိုက်တော့ဟိုတစ်ဖက်သားမှာတစ်ခါရောက်သွားအဲ့ဒါကိုမူတာပါရီလို့ခေါ်တယ်ဒါပေမဲ့ဘုရားကိုယ်တိုင်ဖွင့်ပြီးတော့ explain လုပ်တဲ့ဟာနော်explanation ဖျားကိုယ်တိုင်ရှင်းပြတဲ့စကားတော့ဒါအရေးကြီးတယ်ကနောက်တစ်ခုကဒါလိန်နာနဲ့ပတ်သက်တယ်နောက်တစ်ခုကပိတုနဝါစောဟောတိပမာရိယခုံးတိုက်တယ်လို့ပြောတယ်ဘာခုံးတိုက်တာ
ရှေ့စကားဖြစ်တယ်ခုကိစ္စကလည်းပြောရင်သွေးခွဲတယ်လို့ပြောနော်သွေးခွဲတယ်တယောက်နဲ့တယောက်မတည့်အောင်ချွန်တွန်းလုပ်တယ်သွေးခွဲစကားပြောတယ်လူနှစ်ယောက်တူနဲ့တူမတည့်အောင်လို့ပြောတယ်အဲ့ဒါပိတုနာဝါစာပိဆိုတာပိယချစ်ခင်မှုသူဆိုတာသုံးညစိတ်သုံးသွားအောင်နာဆိုတာကရဏပြုလုပ်တာလူတယောက်ဟာလူနှစ်ယောက်ဟာတယောက်နဲ့တယောက်ခင်ခင်မင်းမင်းရှိနေတဲ့လက်တွဲနေတဲ့သူတို့ရဲ့ချစ်ချင်းမေတ္တာကိုခွဲပြလိုက်တာလို့ဆိုလို့စိတ်သုံးသွားအောင်လုပ်လိုက်တယ်ပြီးရသုံးညကရဏခင်မင်မှုစိတ်သုံးသွားအောင်ပြုလုပ်ခြင်းအဲ့ဒါကိုဂုံတိုက်တယ်လို့ခေါ်တယ်သူခွဲစကားပြောတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားရှင်းပြဣတောသုတ္တဝါအမုဒ္ဒရာအခန္တာဣမေတံပိရာယဒီလူနှစ်ယောက်ကွဲဖို့အတွက်ဒီကနေ့စကားကိုယူပြီးတော့ဟူသွားပြောတယ်နော်အမုဒ္ဒရသုတ္တဝါဣမိတံအခတာအမူတံပေရာယထိုလူနှစ်ယောက်ကွဲဖို့ရာဒီကစကားကိုတည်ပြီးဟူမသွားပြောတယ်ဒါဒီဟာရဲ့အဓိပ္ပာယ်ကိုဖော်ပြတာမြတ်စွာဘုရားဣတိသမေကနံဝဖစ်တာညီညွတ်နေတာကိုခွဲပြစ်တယ်ဘိနန္နဝအနုပါဒရာကွဲနေတယ်လူပူကွဲအောင်လုပ်တယ်ဟောကွဲနေရင်ပူကွဲအောင်လုပ်တယ်ဝက္ခရမောတုံးနဲ့တူမတွဲကွဲပြတာကြိုက်တယ်ဝက္ခရတောဒုတိယဘသူနဲ့ဘသူမတဲဘူးဟေးဆိုရင်သဘောကျတယ်သူဝက္ခနန္ဒီမတဲတာပူကြိုက်တယ်ဝက္ခကရဏိဝါစံပါတိတာကွဲအောင်ကိုချမ်းဖန်ပြောတာတယ်အဲ့ဒါကိုပိတုနာဝါစာလို့ခေါ်တယ်နော်ဒါဖះရှင်းပြတဲ့အဓိပ္ပာယ်လေးတွေကိုသိအောင်ပြောပြနောက်တစ်ခုဖရုသဝါစာဖရုသဝါစောဟောတိဖရုသဆိုတာကျန်နံသောစကားလို့ပြောတယ်တပည့်သားစိတ်ကိုကျန်းနေဆိုတဲ့စကားလုံးကတပည့်သားစုကိုပွတ်တိုက်တာတပည့်သားစိတ်နှလုံးကိုခံရခဲ့အောင်ပွတ်တိုက်ပြောတဲ့စကားမျိုးနော်အဲ့ဒါဘယ်လိုဟာတော့လို့ဆိုတော့ယတဝါစာအန္တကာနော်ဒီစကလုံးတစ်ခုဟာသူကကျန်နေတယ်ကျန်နေတယ်ကက်ကတာစိတ်ကိုကျန်တန်းသွားစေတယ်သူပြောလိုက်တဲ့စကလုံးကတစ်ဖက်သားဟာကျန်းချုပ်သွားတယ်ပရကတုကာသူများရဲ့စိတ်ထဲနှလုံးထဲမှာခံပြင်းသွားတယ်ဆက်သွားတယ်နော်ရှင်တဲ့နှလုံးထဲမှာခံပြင်းသွားတယ်သူတစ်ပါးကိုဆက်အောင်လုပ်လိုက်တယ်ဆက်တယ်ဆိုတာခံပြင်းနေဟိုရင်ပေါ့ခံရခက်တဲ့ဟာပေါ့နော်ငေယုတ်သီးဆက်တာကြိုက်တဲ့သူကတော့လေကောင်းပါတယ်ပရကတုကသူတစ်ပါးကိုခံပြင်းစေတယ်စကားပရာဘိသစနီသူတစ်ပါးစိတ်ထဲမှာတခါလဲဆွဲမတ်တော့သောတာဖြစ်စေကောဓတမန္တာစိတ်ဆိုးအောင်လုပ်ဖို့စိတ်ဆိုးမှုကိုဖြစ်စေအတ္တမာတိတောတဏိကာတည်ငြိမ်မှုကိုပြပြစေတယ်တထရုပိဝါစံပါတိတာအဓိကတော့ဆဲတဲ့စကားပေါ့နော်ဆဲရတယ်ကျန်နေတယ်တပါတစ်ဖက်သားမခံနိုင်အောင်ပြောတယ်အဲ့ဒါဖရုသဝါစာလို့ခေါ်တယ်တံဖပ်ပလာပီနောက်တစ်ခုကအချိုးမရှိသောစကားကိုပြောတယ်အကျိုးမရှိဘူးဆိုတာဘယ်လို့ဟာလဲအကာလဝါဒီပြောတဲ့လို့အချိန်ခါလိုက်ပြောတဲ့လို့ပြောတာမဟုတ်ဘူးအကာလဝါဒီပြောချင်တာဘာမှမဆိုင်ပဲနဲ့ပြောတယ်အဘုဒ္ဓဝါဒီမဟုတ်တာတွေပြောတယ်အနတ္တဝါအနတ္ထဝါဒီအကျိုးမရှိတာတွေကိုပြောတယ်အတ္တမဝါဒီအတ္တမစကားတွေကိုပြောတယ်အဝိနည်းဝါဒီသုံးမသွန်တဲ့စကားမျိုးမဟုတ်ဘူးပြောတယ်အနိဒာနဝတိန်ဝါစံပါတိတာဟောတိအကာလီနအနုပရိသံအပရိယန္တဝတိန်အနထသဟိတံရှင်းတဲ့နှလုံးထားတဲ့ရှင်းတဲ့နှလုံးထဲမှာသိမ့်မထားရတဲ့စကားမျိုးပြောတဲ့အချိန်မဟုတ်ပဲနော်တစုံတစ်ခုကိုလမ်းညွှန်မှုပြုတဲ့စကားမျိုးမဟုတ်ပဲအဆုံးအစမရှိတဲ့စကားမျိုးအကျိုးမဲ့တဲ့စကားမျိုးအဲ့ဒါတွေကိုပြောတာတဲ့ဒါတမ္ပပလပ။တော့တမ္ပပလပရဲ့အထိပ္ပယ်ကတော့
ညစွာပြကတန်ဖဆိုတာဟိတဒုက္ခကိုဖြည့်စည်တတ်တဲ့စကားလူမကောင်းကျိုးချမ်းသာကိုရစေနိုင်တဲ့အပြောမျိုးမဟုတ်ဘူးလို့ဆိုလိုတယ်။ဘာကြောင့်မှမဖြစ်မဖြစ်တဲ့အပြင်လူရဲ့အကျိုးစီးပွားကိုပျက်စီးတတ်စေတတ်တဲ့အပြောမျိုးတွေအဲ့ဒါတန်ဖပလာပါ။ဖမလူတော့ပိန်ဖြင်းသောစကားလို့ပြောတာအနှစ်မရှိတာကိုပြောတာပိန်ဖြင်းတယ်ဆိုတော့ဆမ်းမပါဘူး။အဲ့ဒါလို့ပေါင်းလိုက်တဲ့အခါကျတော့၄ခု နှုတ်နဲ့ပြောတဲ့စကား၄ခုနော်နော်စိတ်နဲ့ကြတော့ဘာအရောစိတ်နဲ့အတ္တမအကျင့်ကိုကျင့်နေဆိုတာဘာအရောနံပါတ်၁ကအဘိဓစာလူအဘိဓစာများတယ်အဘိဓစာဆိုတာသူမြတ်ပစ္စည်းကိုမျက်မုံးကျိုးတယ်လို့ခေါ်တယ်ရှေးတုန်းကမျက်မုံးကျိုးတယ်ဆိုမျက်မုံးကျိုးတယ်ဆိုတာလိုချင်တာ အဲ့ဒါကိုအတိပ္ပယ်ဖွင့်တဲ့အခါယန္တံပရတ္တပရဝိတုပကရဏတံအဘိဓါတာဟောတိအဟောဝဒယံပရတ္တတံမမတ္တသူမြတ်ပစ္စည်းကိုမှကိုယ်ပစ္စည်းဖြစ်ရင်ကောင်းမှာပဲလို့သူမြတ်ကိုမှသူမြတ်ပစ္စည်းကိုမှလိုချင်တဲ့လောဘအဲ့ဒါမျိုးလိုချင်တာပြောတော့မဟုတ်သူမြတ်ပိုင်နာမှန်သိရတဲ့အဲ့ဒါကိုမှလိုချင်တာနော်အဲ့ဒါအဘိဓါ ဒါကစိတ်แทဖြစ်ုံနဲ့ပဲသူကကာမပဋ္ဌာမြောက်တယ်လို့ကံတော်ညောင်းနဲ့ရောက်တယ်နောက်တစ်ခုကပြပါရပြပန္နစိတ်တာဖောပြန်တော့စိတ်ရှိတယ်ဆိုတော့ဒေါသပဒုဋ္ဌမနသင်္ကပ္ပပျက်စီးနေတဲ့စိတ်အကြံနေရှိတယ် လူတယောက်ဟာဒေါသဖြစ်တဲ့ခါမှာရိုးရိုးစိတ်ဆိုးတာမဟုတ်ဘူးသူကအိမေတတ္တဟိညာန်တုဝါပစ္ဆန္တုဝါဩစိတ်ဆန္တုဝါဝိနတ္တန္တုဝါဒီကောင်တတ်ပြနေရအောင်ကောင်းမယ်ဒီကောင်ပျောက်သွားရင်ကောင်းမယ်ဒီကောင်မြင်ကွင်းမှာမပေါ်လာရင်ကောင်းမယ်နော်ဒီကောင်အသက်ရှင်ကွင်းမပေးဘဲထားရင်ကောင်းနေဆိုရင်အဲ့ဒီလိုစိတ်ဓာတ်မျိုးထီအောင်ဖြစ်တာကိုပြပါရလို့ခေါ်တယ်အဲ့ဒါလေ ကျိုးစိတ်ဆိုးတာမဟုတ်ဘူးမိဘကိုသာသမီစကားနားမထောင်လို့စိတ်ဆိုးတဲ့စိတ်ဆိုးနေမဟုတ်ဘူးเนาะတပ်ပြစ်ခြင်းနဲ့စိတ်အဲ့ဒီစိတ်နဲ့ဆိုးတာအဲ့ဒါပြောပါရလို့ခေါ်တယ်မိစ္ဆာဒိဋ္ဌိကဆိုနောက်ဆုံးတစ်ခုကမိစ္ဆာဒိဋ္ဌိကမိစ္ဆာဒိဋ္ဌိကဆိုတာဘာကိုအညင်းဆိုတာတော့ဆိုလို့ရှိရင်ကံရဲ့အကျိုးတရားကိုအညင်းဆိုတယ်ဒါကြောင့်မို့သူက မရှိဘူးလို့ဆယ်မျိုးညင့်ထားတယ်နတ္ထိဒိဏအလှူတာအကျိုးမရှိဘူးနတ္ထိရိတ်ထံပူဇော်တာအကျိုးမရှိဘူးနတ္ထိဟုတ္တံတသောပါဏပေးတာအကျိုးမရှိဘူးနတ္ထိသုက္ကတဒုက္ကတနာကာမဏံဖလောင်ဘူးကုသိုလ်အကုသိုလ်ရဲ့အကျိုးဆိုတာမရှိဘူးနတ္ထိအယံလောကောဒီလောကဆိုတာမရှိဘူးနတ္ထိပရောလောကောပရလောကဆိုတာမရှိဘူးနတ္ထိမာတာအမေဆိုတာမရှိဘူးအမေမရှိဘူးဆိုတာအမေကိုအတိမတ်မပြူ အတိမအပြုသည့်အတွက်ကြောင့်အမေကိုစော်ကားလည်းပြစ်မရှိဘူးအမေကိုပြုစုတဲ့အကျိုးမရှိဘူးလို့ဆိုလိုတယ်နော်နတ္ထိပိတအဖေးမရှိဘူးအဖေးကိုအတိမမပြုဘူးအဖေးကိုစော်ကားလည်းပြစ်မရှိဘူးအဖေးကိုပြုစုတဲ့အကျိုးမရှိဘူးဒါဆိုလိုတယ်နတ္ထိတတ္တဩပပတိကသေပြီးတဲ့နောက်ပြန်မွေးတဲ့တရားဆိုတာမရှိဘူးတဲ့နတ္ထိလောကေသမနာပြမနာတမ္မေခတာတမ္မပတိပန္နာရေအိမေသလောကံပရိသလောကံတေယံပညာသစ္စကတဝပဝေတ္တိ နော်ဒီလောကတခြားလောကကိုကိုယ်တိုင်သိရှိမျက်မှောက်ပြုပြီးတော့လောကရဲ့အကြောင်းကိုအကျင့်တရားနဲ့အကျင့်ကြံကြုတ်ကိုအားထုတ်လို့လောကအကြောင်းကိုသိတဲ့သမဏပြမဏဖျားဆိုတာမရှိဘူးလို့ပြောတာနော်အဲ့ဒီညင်းဆုံမှုဆယ်ခုကံရဲ့အကျိုးကိုညင်းဆိုတဲ့ဆယ်ချက်ဟာဒါမိစ္ဆာဒိဋ္ဌိဟိုတက္ကရာဒိဋ္ဌိတို့ဘာလို့ပြောတာမဟုတ်ဘူးဒါနော် ကမ္မထံသမားတွေပြောတဲ့တက္ကရာဒိဋ္ဌိနဲ့မဆိုင်ဘူးတရားနော်ကံကံရေးအကျိုးကိုညင်းကြတာမိစ္ဆာဒိဋ္ဌိဆိုတဲ့ကွဲပြားစွာနားလဲရမယ်တခြားစီဒါဒုစရိုက်အရာမိစ္ဆာဒိဋ္ဌိကတက္ကရာဒိဋ္ဌိမဟုတ်ဘူးနော်ကံရေးအကျိုးကိုညင်းပယ်တာဆိုလိုတယ်ကံရေးအကျိုးကိုညင်းပယ်ရင်ကံကိုလည်းညင်းပယ်ရရောက်တယ်အကြောင်းတရားကိုလည်းညင်းပယ်ရတယ်အဲ့ဒီမိစ္ဆာဒိဋ္ဌိတွေကိုပြောတာအဲ့ဒီ
ဒီပုဂ္ဂိုလ်တယောက်ဟာ
သိလို့ရှိရင်အဘယ်ငယ်ရောက်နိုင်လဲဒါဖြင့်ဓမ္မစရိယာဆိုတာဘယ်လိုတော့ဆိုဖြောင်းပြန်ပြန်ပြီးနားလဲယုံမဲ့တာကြတော့နော်ဖြောင်းပြန်ပြန်ပြီးနားလဲယုံတော့မြတ်စွာဘုရားရှင်းပြတာလေးကိုနည်းနည်းပြောပြပါဏာတိပါတ္တအလုတ်ကိုဖယ်ပြီးတော့ပဏာတိပါတ္တကရှောင်းကျင်တယ်အဲ့တော့ရှောင်းကျင်နေဆိုရုံနဲ့မဟုတ်ဘူးနိဟိတဒံတော်နိဟိတတတော်သူတစ်ပါးကိုတတ်ဖို့ဖြတ်ဖို့ဒုတ်တို့ဓာတ်တို့ကိုအိမ်မှာမထားဘူးတဲ့လစ်စီဒီအလုတ်ကိုရှက်တယ်တရားပန်တော်အကျင့်တရားရှိတယ်သဗ္ဗပန္နပုတေသူဟိတနုကံပြီသူတော်အလုံးပေါ်မှာအကျင့်တရားနဲ့ဆက်ဆံနေဆိုတော့သူကဘလောက်ကောင်းသူများပေါ်မှာဒီတတ်ချင်းဖြတ်ချင်းမှရှောင်းကျင်ရုံနဲ့မကဘူးအကျင့်တရားနဲ့ဆက်ဆံအဲ့ဒီထီအောင်သွားတာနော်ဗန္နတိပါတာဝိရမဏိစာတလောက်လေးနဲ့ဒီမပြည့်စုံဘူးတရားရိပ်ပေါ်မှာတနာတယ်အကျဉ်းတရားနဲ့နေတယ်အဲ့ဒါထို့တူပဲအရိဏဒါနသူများပစ္စည်းဆိုရင်လုံးဝမယူဘူးရှောင်းကျင်နေကာမိတုမေဆာစရလည်းခုနပြောခဲ့တဲ့အမျိုးသမီး10မျိုးနဲ့မပတ်သက်ဘူး20နဲ့မပတ်သက်ဘူးရှောင်းကျင်နေနောက်ဝါစာဓမ္မစရိယာဆိုတော့မူတာဝါဒကရှောင်းကျင်တယ်ခုနတိုင်းပဲပိတုနာဝါစာရှောင်းကျင်တယ်ပုရုသဝါစာရှောင်းကျင်တယ်သမ္မပလပါရှောင်းကျင်တယ်အကျိုးရှိတာကိုပြောတယ်သမ္မပလကြတော့တော့ပြောတဲ့အချိန်မှာပြောတယ်မှန်တာကိုပဲပြောတယ်ဟုတ်တာကိုပဲပြောတယ်အကျိုးရှိမှပြောတယ်ဓမ္မကိုပြောတယ်အဆုံးမစကားကိုပြောတယ်ပြောလိုက်တဲ့စကားသည်ယင်းနဲ့နှလုံးထဲမှာတင်ထားလိုက်တဲ့စကားမျိုးပြောတယ်နော်လမ်းညွန်ကျင်တဲ့အညီအဆုံးပိုင်းခြားရှိတဲ့အကျိုးရှိတဲ့စကားမျိုးအဟုတ်တာပြောတယ်ဒါသမ္မပလပါကရှောင်းကျင်တယ်နောက်တကစိတ်နဲ့ပတ်သက်တဲ့ဓမ္မစရိယာကအဘိဇာမများဘူးရှောင်းနေခုနလိုသောတာနဲ့ပျက်စီးနေတဲ့စိတ်နဲ့တတ်ချင်တာမရှိဘဲနဲ့ဣမိတတ္တအဝေရာအပြပစ္စာအနိကဒုက္ခိတဒုက္ခယတနာပရိဟရန္တုဒီတရားရီဟာယံကိညာပါစေဆင်းရဲခြင်းကိညာပါစေနော်ဒေါသကိညာပါစေဆင်းရဲခြင်းကိညာပါစေဒုက္ခိအတနာပရိဟရန္တုချမ်းသာစွာမိမိကိုရွတ်ဆောင်နိုင်ကြပါစေမေတ္တာနော်နောက်တစ်ခါသမ္မာဒိဋ္ဌိကြတော့ခုနကမရှိဘူးလို့ညင်ဆိုထားတဲ့အချက်တွေအားလုံးကိုလက်ခံနေရှိတယ်အဲ့ဒါသမ္မာဒိဋ္ဌိအဲ့ဒီဒီ10မျိုးနဲ့ကုသိုလ်10မျိုးကိုပြုကျင့်တဲ့ဒီဓမ္မ10မျိုးကိုပြုကျင့်တဲ့ပုဂ္ဂိုလ်တွေဟာသိတဲ့ခမကောင်းတုဂတိရောက်တယ်လို့မြတ်စွာဘုရားကဒါကိုတီးလို့ဖြေပြီးတဲ့နောက်မှာနောက်ဆက်ဟောတာလေးကဘုံနေနဲ့ဆက်ပြီးတော့မြတ်စွာဘုရားဟောလိုက်တာနော်အဲ့တော့ဓမ္မစာရိပုဂ္ဂိုလ်တွေခုနဓမ္မစရိယအကျင့်ကိုကျင့်မဲ့ဆိုရင်ဓမ္မစာရိပုဂ္ဂိုလ်တွေဟာဘာလို့ခြင်းလဲလို့ရဖြစ်တဲ့ဆိုတဲ့အကြောင်းဆက်ဟောတာ။နော်ဓမ္မစရိယအကျင့်ဟာကောင်းသူတိဘုံရောက်တယ်လို့ဆိုတဲ့နေရာမှာထပ်ပြီးတော့ဟောတာ။ဓမ္မစာရိဓမ္မကိုကျင့်တဲ့ပုဂ္ဂိုလ်ဓမ္မစာရိမြတ်တာဆိုတာကျင့်တဲ့ပုဂ္ဂိုလ်ဟာသူ့ဆန္ဒကငါတောင်ပေါ်မှာချမ်းသာတဲ့မင်းမျိုးဖြစ်ရင်ကောင်းမှာပဲဆိုလို့ရှိရင်ဖြစ်တယ်ဒီဆန္ဒရှိလို့ရှိရင်အဒီကုသိုလ်ကြောင့်ဖြစ်တယ်လို့ပြောတာနော်ရှောင်းကျင်တဲ့ကုသိုလ်ကြောင့်ကောင်းကောင်းရသူကတိရောက်ချင်တဲ့ဆိုရင်ဖြစ်တယ်တဲ့နောက်တစ်ခါဖြမနာမဟာတာလဖြမနာလူမျိုးလူချမ်းသာဖြစ်ချင်တဲ့ဆိုရင်ဖြစ်တယ်ဂါဟပတိမဟာတာလမဟာတာလဆိုတာပဋ္ဌာန်ချမ်းသာတဲ့ပုဂ္ဂိုလ်တွေကိုပြောတာကာဗတိမဟာတာလမျိုးဖြစ်ချင်တဲ့ဆိုရင်လည်းဖြစ်တယ်အဲ့တော့ဒီတရားကျင့်တာနဲ့တည်းဖြစ်တယ်ဒါနတော့ပြောတာမဟုတ်ဘူးသီလနဲ့เนาะအဲ့ဒီလိုအစင်းမြင့်တဲ့ပုဂ္ဂိုလ်တွေလူလောကမှာခတ္တိယမဟာတာလဆိုတာချမ်းသာဆုံးသူ့ရဲ့တဆင်းနေတာကပြမနာမဟာတာလပြမနာမဟာတာလရဲ့တဆင်းနေတာကာဗတိမဟာတာလလူချမ်းသာကြီးတွေတနေ့ကိုပတ်စံကိုတင်းနဲ့ချင်ပြီးတော့သုံးတာမြောက်ထားတဲ့ပတ်စံတွေကမကုန်းနိုင်မခမ်းနိုင်အောင်ဖဏတိုက်တွေရှိတဲ့ပုဂ္ဂိုလ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့သူကအတိုင်းအတာတွေရှိတယ်အဲ့တော့မြတ်စွာဘုရားကအဲ့ဒါလို့ဖြစ်ချင်တယ်ဆိုရင်လည်းဖြစ်တယ်တဲ့ဓမ္မစာရိပုဂ္ဂိုလ်နောက်
Tamasari Boguhari. They as a do marry Nabi Yachine, Namim Chichines, or Epsidate. Dowering the Nabi Chichines, or Epsidate. Shama Nabi Chichines, or Epsidate. To the Dan Nabi Mapchines, or Epsidate. And a good Chichinables, Sanada Buddha. Name another did Nabo Mapchines, or Epsidate. Another way not to the Damapside, without Kaga, name another Dimapside. No? But only we don't want the Napsichinus eruption, I need. Ero Nabi Chautaku leve, Titama, Sariyas, Chin, Yan, I dare look to the horror. Now the car, Tamasari Buguare gave it to the rear come, Jamabo Yachinus eruption. Tiniyama senza ziyaga di damas achen chen uri ne jamabu yautala asa. Thangu ubandi diya tati ni ne da bjara jamabu yaufu jara kudu da kutala waam. Tama tha kudu, no? Sanyama pshita, wabi jara. Taime thangu chika ni ne miya swapsha ho lai ta. Thangu ubandi diya pishiru bjara. Chika nga pshinai ne wa. ที่เชิงงูที่ธรรมสารีสุเรธรรมสารีอาสุเรเชื่อคำบิดาสันเดียวอัตโยมจะมาบีเอาเนี่ยที่รูปย่อลูกนะธรรมะบุญเนี่ยย่อมเนี่ยธรรมสารีเชื่อรูปจะมาบุญย่อมเนี่ยน่าเด็กค่ะอาบาสุเรจะมาบุญมาเลยย่อมเนี่ยเอร่าปัจจุบันจะมาบุญอ่ะปริดาบาอาบามานาบาอาบัตระ อะไรอย่าอาบาจะมาบ่งสบิโรตีดันทบิโรเปล่าอะไรเลยยาวไหนเนี่ยเกี่ยวกับตัวอาตีโรชินอ๋อจะมาบ่งเยอะอาบาเยอะนั่นก็ตัวตีโรชินปริดาบาบ่งยาวเช่นนี้สุดเลยยาวอาบามานาบ่งจะมาเบียยาวเช่นนี้สุดเลยยาวอาบัตระบ่งยาวเช่นนี้สุดเลยยาวไหมปริดาตัวอาบามานาตัวตัวใครน่าสุดเลยทุเรียนจะมองในยาวไหนเนี่ยทุเรียนจะมองในยาวไหน เวียผู้บ่งสุดาจะบ่งดูเป็นสมบัติเป็นสมบัติสามบ่งอะไรยังไงเนี่ยนาการนี้ได้ยาวเดอาวิหาอัตตาบาตุดาตาตุดาตีอักเนธาสุเรทีบ่งนี่อุเลเวตุสานาชินยาวไหนเนี่ยเดี๋ยวนี้จะเส้นเดียบิจูซาลุยาวดับยาวละอะไรท่าลีเนี่ยเราไม่ยาวผู้นาการใช่ไหมยาวเดหัว อ่ะคุณพี่เอ๋ตัวเดียวกันงาบุอาวิหาอัตตาบาตัวเดียวตาตัวเดียวดีอาการนี้ท่าเอร่านางงามใช่ไหมยาวด้าแล้วเด็กค่ะอารุบาปุ่นดีอาการตอนนี้สันนับบุอาเกินสัญญาณนับบุวิญญาณสันนับบุอาเกินสัญญาณนับบุนิวัติญาณนับบุอารุบาลีบุอารุบาลีบุงูยาวเช่นนี้ส่วนนี้ยาวเด็ดเลยธรรมศาสตร์ถ้าเราวิโดเจ้าหนี้เนี่ยมีสภาพอะไรที่จะเรียกว่า แต่เส้นเราไม่ใช่เลยแต่มาท้าเจนเลยก็เชื่อมาพี่เด้อเราสมัยเบื้องที่เราเนี่ยสบายฮอร์นส์เองแต่มาสารีปกุอาเร่งาฮาอาดองเก่งกว่าเร่อาดองเก่งบีโรอาดองมาชีเร่ระดับฟูระดับเมระดับฟูเนาะระดับฟูตมารีระดับฟูปีนยาโกมีมาบัวมาเว่พิชเชนเน่ สุรากาที่บัวมาเป็นไงยังหันดับเช่นเนี่ยสุรุษเนี่ยเนี่ยผิดเด้อกูจริงเดียวกูเช็คคำวิโรอารมณ์เช่นไหนจีสีเราจะสบายหัวละถ้าที่กูตัวจำเช่นเดียวกูอารมณ์เข้าผู้เนาะที่กูตัวจำเช่นเดียวกูอารมณ์ที่กูตัวกูเช็คคำวิโรเดี๋ยวเราจะเจอเจ้ากูอัตโนมัติผิดเด้อพาวิโรเรนตัวจะมาสารี ทำไมวันจันทร์ต้องเนี่ยบอกกูเชื่อเลยเออมีสบายก็ฮอลเลยด่าเนาะอาลุงก้าวเนี่ยบอกนี่แต่เนี่ยได้บอกมาบ่าวดีเท่ามาก้าวเนี่ยบอกนี่อาลุงอู้ทำไมสารีบอกว่ายาวไหนเนี่ยเออดีเดียร์อะไรก็จีบเสียงเชื่อกันเป็นเราอีจีเดเลยกูดูกับมาบราเดียเซบ้าเนาะกูดูกับมาบราเดียเซบ้าตัวบอกตุสไรเดียเซบ้าฮะ ฉันนับชิพูดด้วยชีกันกองนักขุพเชติจะรู้ที่ของสูรุยาเลยป่ะเนาะนับยี่ยาวผู้ยามาบียาวผู้ชีกันกองเนี่ยพาวนิชินีเบลุพิโรยาเลย
ဒီတော့တယ်မလားဒီလိုဟောထားတာဖြစ်တယ်အဲ့ဒီတရားမြတ်စွာဘုရားဟောလို့အဆုံးသတ်လိုက်တဲ့အခါမှာသာလာရွာကရွာသူရွာသားတွေဟာမြတ်စွာဘုရားတရားတော်ကိုတာရုခေါ်ပြီးတော့ဝမ်းမြောက်ဝမ်းသာသူတို့ကလက်ခံကြတယ်လက်ခံနဲ့ပြောပြီးတော့မြတ်စွာဘုရားဟောတာသူတို့အသိဉာဏ်တွေကိုရှင်းလင်းသွားအောင်ခုလိုရှင်းပြတဲ့အတွက်ကြောင့် သူတို့ကျင့်တဲ့အားရတဲ့အကြောင်းရှောက်ထားပြီးတော့အလုံးကဖရာတရားသံဃာရဏသုံးပါးကိုစိတ်ကကိုးကွယ်သူဥပဒကအဖြစ်မှတ်ယူပါလို့ဆိုပြီးတော့ရှောက်ထားသွားကြတယ်အဲ့ဒီစကားနဲ့ပဲဒီသုတ္တန်ကိုဆုံးသတ်ထားတာဖြစ်တယ်နော်အဲ့တော့အခြေခံအဖြစ်မြတ်စွာဘုရားဒီသုတ္တန်ကိုဟောတာအဲ့တော့လူလောကမှာအရေးကြီးတာဒီကိုကျင့်တရားအရေးကြီးဆုံးပဲလို့ဆိုလို့တယ်ဒါမှမဟုတ် ဓမ္မစာရိဖြစ်အောင်လို့ဓမ္မစာရိဆိုတာကမ္မဋ္ဌာန်းတရားအထုတ်နေတဲ့လူကိုပြောတာမဟုတ်ဘူးသူစရိုက်တရားတွေကိုကျင့်သုံးနေတယ်ပေါ့အတ္တမစာရိမဖြစ်အောင်ရှောင်ကျင်ပြီးတော့ဓမ္မစာရိဖြစ်အောင်တို့တွေရှောင်ကျင်ရမှာလှုပ်ဆောင်ရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးအတ္တမစရိယာအကျင့်ကိုပယ်ရှားလို့ဓမ္မစရိယာအကျင့်ကိုလိုက်နာကျင့်သုံးခြင်းဖြင့်ကောင်းကျိုးချမ်းသာတွေရရှိနိုင်
ชีเจฉาสิมเพยาเพยาฤดูฤดีธรรมอติญญาญาสิมะตาลินญาสิมะตาลินนิพพานฉันตาโกนิพพานฉันตาโกยัมมะอยู่ไหนบาตัวจ่องยัมมะอยู่ไหนบาตัวจ่องธรรมอติญญาญาสิเสยังสิตัญญะเลยธรรมตะเป็นชินจิมบา ပြုလို့ကြ၍အမတဒါနဓမ္မဒါနတရားလှူတော်ကိုပြုလို့ကြပါကုန်၏တရားတော်မြတ်ကိုယုတ်တိလေးမြတ်စွာမမတသာအာယုန်ထားလျင်ငါကြားကြပါကုန်၏တရားတော်မြတ်ကို အတ္တဘဝုထုအစုစုရုဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလို့ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေတည်းဤကောင်းမှု၏ဖို့ပါကကို အမိအဖာအဖိုးအဖွာဆွေမျိုးညတိတို့အားကုသိုလ်အမြဝေငါပါကုန်၏သာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အမြဝေငါပါကုန်၏သုံးဆက်တဘုံကျင်းဒီကုန်သောတုံးဆုံးများစွာ တတဝါတို့သည်ကုသိုလ်အမြကိုးစီရကြကုန်သည်ဖြစ်၍ကိုစိတ်နှင့်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း